တအားထုတ်တာတပွဲစပါပြီနော်ကြော်ကြီးရဲ့တပွဲနဲ့တသိစုချမယ်လေကြော်ကြီးကိုနော်တပွဲနဲ့ခိုင်းတသိစုချမယ်ကြော်ကြီးကိုကမစ်အကိုဇိုင်းနာအိအိထုတ်ပါတယ်ဟောဖြစ်တော့မယ်နော်ပုံပြလာစီကြောင်းသာကိုကြော်ကြီးကြောင်းသာကြောင်းသာတမတ်စတဲ့ရရှိတာကနော်ဝမ်းလက်ပါကြော်ကြီးနှစ်ပွဲလုံးနိုင်သုံးတယ်ကြော်ကြီးကိုငါစုချမယ်အဲ့ဒါတော့အမတမတ်စတဲ့ရရှိပြီဗျလေးဟယ်လိုဟုတ်ကဲ့ bro ကြော်ကြီးပြောက်လာပြီကြောက်ကြောကန်နေဗျာဟောပါရောလောဝမ်းပါဟောပါအဲ့လိုပြောက်ကောပြောက်အာကို38လေကိုကျော်ကြီးမရပါကျော်ကြီးနဲ့အောင်ဆက်ခိုင်းနေအောင်ဆက်အော်အကိုကလည်းဖြောင်းပြန်နေပြောနေအကိုကျွန်တော်စာပို့ထားတယ်လေရှိပါရဲ့အကိုရဲလက်မိုးချက်ပေါက်ရှူရှိမလိုက်တာပေါက်တာကိုရေမင်္ဂလာပါကိုဆိုင်လိုက်လွင့်လို့အကိုပြောစာရေးပို့ပါလေနော်ဘိုင်ဘာနေပြောကိုစောနာကြည့်ရတာအဆင်ပြေတယ်နော်တော်တော်လိုက်လွင့်ရတာနည်းနည်းနည်းပါဗတ်တာလေကြောက်ကြော်ရရပြပါဘာဝဗျာမီးဘယ်ကြီးကောင်းလဲကျော်ကြီးစီလာနှစ်ပွဲနဲ့၃သိန်းစုချမယ်ကျော်ကြီးရပါပါဗျာနော်ဝမ်းလက်ပါကျော်ကြီးမိသားစုကျော်ကြီးတရားဖမ်းပြီးတင်ထားလိုက်ဗျာဝေးကျော်တော့ဂျူးလက်ပါမတ်တူးလက်ပါဗျာဂျူးလက်ပါဝင်းကိုဝင်းကိုတစ်သိန်းချင်းပဲလေမတ်တူးလက်ပါလေမတ်တူးလက်ပါတူးလက်ပါလက်တူပါဗျာစာပေချိန်မှာလက်တူပါဗျာနော်ကျော်ကြီးလောက်တာကျော်ကြီးတပွဲနဲ့စသိန်းနှစ်ပွဲနဲ့သုံးသိန်းကျော်ကြီးကိုဘာမှကြည့်ကြီးကိုရှင်းချာမှာကိုရဲရှင်းချာမှာနေသားမှာကွာမင်းစမပြည့်တဲ့ရုံနဲ့ကိုနဲ့ဝင်ဝင်ပြီးတော့တော်ဒါရုံလေးဟေးတူးလက်ပါဗျာဘာမှပြည့်ဦးရနံပါတ်ပဲရှိရစိလိုက်ရကျော်ကြီးကိုကိုအပင်းနေရဟုတ်ကဲ့ပါချေးစစ်တင်ပါဗျာနော်ကိုကိုစရာကျေးဇူးပါ3လက်ပါ3လက်ပါပြီးပါပြန်ပြ3လက်ပါချင်းတော်လည်းမထုတ်ပါနဲ့ပိုင်ဟိုဒီပါ3လက်ဖြစ်သွားပြီ3လက်ပါဟေးကျော်ကြီးပါတာပြန်ပြီးကြောက်ကြောက်ကောင်းတယ်ဗျာလက်ရပါလက်3ပါနော်ကောင်းပါလေဗျာနော်ကြောက်ကြောက်ပြက်ချင်းတွေကံမေးတာလက်3ပါလက်3ပါဗျာအခုဗမေးရလည်းမသိဘူးကျွန်တော်မှကျွန်တော်လက်နဲ့ကင်လို့နေရလို့ပါနော်တချို့ကမန့်လေးမနေတာရှိနားလေပြရတယ်လက်3ပါဟုတ်တယ်လို့ကိုလေးကဂျီဘူးကြီးကဗာအနဲ့တွေထွက်တော့အေးရအရတာမရှိဘူးဒီမချောင်းကကျော်ဆော်ကျော်ရဆော်ရှိပါလေကနော်အောင်မြင်မြဲဟုတ်ကဲ့စီကောထဲရောက်လာပြီနားရှင်းနားလေးပြရပါလားเนาะကျွန်တော်လက်နဲ့ကန်လို့ရပါတော့တောင်သားကြီးကเนาะကျောင်းသားပဲကြောက်ကြော13ပါเนาะကျောင်းသားတော့ block လုံးမိသွားပြီဗျကျောင်းသား13ပါကျောင်းသားတော့ block လုံးမိသွားပြီကားလေးကားလေးခေါ်ပဲတယ်ရောက်ဟေးဘာဖြစ်လဲ3ဝက်ပါကျွန်တော်ထိုင်နေတာနော်မလိုက်လို့နေကြတယ်ဗျာနော်လို့လည်းတော့ထိုင်ကြပေါ်ပဲပေါ်ပဲအဲ့ဒါမင်းပြီးလိုက်တော့လေလှုပ်ပြီဆက်ရသိရှိတာမဟုတ်ဘူးနော်ကျော်ကြီးမြောက်တာကြီးဗျာနော်ဘေးကြီးဘရိုဘရိုလေးပြိုက်သွားတယ်ဘရိုလေးမိထားတယ်ဗျာနော်4ဝက်ပါနော်4ဝက်ပါဗျာနော်ပြစ်သွားပြီဗျာပြစ်သွားခဲ့ဗျာနော်ထိုင်တိုင်း4ဝက်ပါဗျာဟုတ်ပါတယ်ကိုညာတော့ရယ်နော်ဒါတကယ်ကြည့်ကောင်းဟုတ်ကဲ့ပါကိုစမ်းနော်ကျော်ကြီးပြောက်ထားပြီကြောက်ကြောကောင်းတယ်လို့လို့လက်ထီွားလေး14ပါမနေ့ကမနေ့ကမောင်းလို့မရဘူးမနေ့ကမောင်းလို့မရဘူး၄နေပြီ14ပါဗျာနော်14ပါဗျာမင်းလာလေရေးရှိတယ်မောင်းချင်တယ်14ပါဒီတက်ကြပြီကြောင်းသားเฮ้ย2 4ป่ะเนาะจอยจอยกว่าจอยเปลี่ยนล่ะพี่ชินเหรอโหชาวเนี่ยมาเนาะซีบิ้วทุบไป2 4 2 4เฮ้ยอันนั้นเสร็จทีนี้ผีไปบ่าวหนีอยู่โหไม่ย่าดบ่าวกูเนาะจอยเสร็จทีนี้จองตา18ป่าวอยู่กันเนาะจอย4 2อ่ะ18ป่าวสามเฉมา4 2อ่ะครับ4 2อ่ะครับ2ป่าวครับอ้าวไม่สู้เฮ้ยเจ๋งကျော်ကြီးမာနာပြီ3
โฟตูโฟซาวเลยใช่มาเนาะเราจอยแกงอ้าอย่างเงี้ยแชมป์กูมาขั้นนี่ล่ะเว้ยเนาะเนาะมาแกงอ้าเราจอยสิได้กูเซากูเซาดูเลยเนี่ยอย่างกระทั่งมาเดียวสิโอ้เดี๋ยวกูจะท้อก่อนจ้ะเนาะเอ้ยอย่าละอยู่เลยเนาะอย่าละตุ๊บไปมาตะเสียวะอย่าละจ้ะเอาดอกกูปิ้งไปไม่ต้องละไม่ต้องละพวกมึงไม่ต้องมาช่างเจ็ดนี่เลิกก่อนเลยอ่ะยินดีกูจะแท้ๆมาพี่นี่ท้ายหัวอ่ะอะไรล้วนน่ะไปมาก็เซ้หลูจะเจ็ดหลูจะสิเนี่ยเอา
ဒီဘလော့ကလုံးမိသွားပါပြီ5 2ပါဗျာနော်ဒေါ်မိသွားပြီနော်5 2ပါငငယ်တက်တာ5 2ပါကျွန်တော်ရောက်တာပြီကြောင်ကျော်ပဲ2 5ပါ2 5ပါကဲပါကိုဒီဝါနေဆိုတော့ပြန်ပြီးပြန်ကြည့်ပြပါနော်ကိုပြန်ရောက်ဖြစ်ပါလိမ့်မယ်ဗျ3 5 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 3 5
3-5 ပါဝါရပြီပြီးသားလေးဟုတ်ပါဘူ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 းဟုတ်ပါ
ဖိုင်အော်မှတ်တူပါဘလော့ဂင်မကျော်ဘူးဖိုင်အော်ကထောက်ပါလေဗျာနော်ဘယ်လိုဖိုင်အော်ပဲနော်ကျော်ကြီးရဲ့ဖတ်တာတော့တိုင်တာပဲဆွဲထားပါလေကိုညံထောင်းအောင်နော်ဖိုင်အော်မှတ်တူပါဖိုင်အော်ဖြစ်သွားပြီဗျာကျော်ကြီးရှင်ကျောင်းသားမိထားတယ်ဗျာကောင်းပါလေဗျာနော်ကျောင်းကောင်းပါလေဗျာနော်စစ်ဖိုက်ပါကောင်းပါလေဗျာစစ်ဖိုက်ပါရန်ကုန်မှာခတ်တာပါဗျာနော်စစ်ဖိုက်ပါလားစစ်ဖိုက်ပါဗျာနော်ခဏလေးကျဲလို့တော့ရထားအောင်ねဘာကူညီပေးရမလဲပြောပါတဲ့ကောင်းပါလေမလို့ပါလေကောင်းပါလေရထားအောင် iPhone လည်းရှိရနော်ပူပြမလို့ဒီကစော်ရီလည်းအများကြီးပဲဟာလုံးလုံးမရတော့ဘူး။ဟဲ့မောင်တို့တော့လည်းပဲပြလိုက်တော့မောင်တို့တော့လည်းပဲပြလိုက်။မောင်တို့ပဲပါ။ဒီကညင်းနေပါကိုရေကျွန်တော်မကြည့်ပါဘူးဘေး။ဟုတ်။ဟဲ့ငါနဲ့လိုက်စစ်ပါ။ဟေးလိုက်စစ်ပါလေ။လိုက်စစ်ပါ။ဟောလေ။ထောင်သားလေး။ဟေးစစ်ဖိုက်ပါနော်။အဲကျွန်တော်ကခန့်နေပြီအမှတ်နဲ့နေ။စစ်ဖိုက်ပါပဲနော်။ဆယ်ရှိတဲ့စစ်ဖိုက်ရော။စစ်ကြတီးကပြေးတာလားလေတွေ့ရတယ်နော်။ဖိုက်စစ်ဖိုက်စစ်ဖိုက်။ဟေးအေးအကြိုက်တော့အောင်ကြီးအေးနဲ့အေးနဲ့ရအောင်ဟောနေရပါဘာလဲ
ဟုတ်တယ်75ပြောပါ75ပါနော် baby broken လုံးမိပါဗျာညီမ75ပါပေးလိုက်ရှယ်လို့အားပေးပါဦးဒီမှာဒီနေ့ကတော့ပွဲက၄ပွဲဆိုတော့လူကပြိဿနဲ့လည်းများတယ်ဗျာကိုကြီးကျွန်တော်ပြောထားပါတယ်နော်ရထားအောင်နော်ဘာကူညီလို့လဲလို့ဆော်ပဲလို့ပါတယ်တဲ့သူက57မှာ57မှာဟုတ်ပါတယ်ကျွန်တော်ဆိုင်ပြီးတွန်းမေးထားပြီ။ဟောရတော့ဘရော့တဲ့ကြီးပဲထိုးတဲ့ဆိုဖြစ်နေတယ်။75ပါ။ဟောရချင်းနေနေနဲ့ပါရတွေ့ရပြန်နော်။57မှာ57မှာ။ရောက်လာပြီ။တောင်းနေကြကိုကျော်ကြီးမိသွားပြန်ပြ။ရှင်းတယ်။ရှင်းတာ77မှာ။တော့ပေါ်ပါလေ။ကိုကျော်ကြီးရဆယ်ကျော်ကန်ကျော်တော့39ကွင်းပါဗျာနော်။လဲပေးပါဗျာနော်။ရာကြီးသာဟုတ်ပါရဲ့ကွနော်ပွဲရတကယ်ကောင်းတယ်ဗျအနိုင်ဖိုက်နေစေရန်ကုန်မှာခက်တာပါအားလုံးမဲ့နော်ဒီမှာခက်တာလဲလို့မေးတဲ့အကူမရနော်ရန်ကုန်39ကွင်းမြောက်တကုံမှာပါနော်ဟုတ်ပါတယ်ကျွန်တော်ပြောသလိုပါပဲမောလာလို့ပါစစ်7ပါတော့6မဲ့ဒိုယူခွဲခုနမဲ့ပါရောအိုင်ပါဒီပြတာဒီပြ7ပါတော့နော်ဟုတ်တယ်အိုင်ဒီပြအိုင်ဒါ7 over ဂျာဂျင်းလုံးပေါ်ဝိုင်ပြ7 over 7 over hello 7 over ကျောင်းသား18ပဲလေဗျနော် 7 over 7 over那林鸟没啥人啊没人啊你家人在找没哎是不找鱼啊那时候都在沙边那都弄得好哎是吧哎是吧嘛哎是吧嘛来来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 来好的，公明，你们说吧，我讲的是。交易，交易，他不会得罪侬，那不会动的。哎，谁没嘛？哎，谁没嘛？哎，你干嘛出的？谁个？哎吧，那谁个今年都白了，白吧？ချင်းကခက်တာပါဝိုင်းကဘူးမရှိလို့မလာရဘူးဗျာဟုတ်ကဲ့လာခဲ့ပါနောက်နေ့ကျတော့ကေပင်းနဲ့လှုပ်ရလိုက်ပါနော်ဝိုင်းပြည့်ဘူးရောက်နေကြတယ်နော် 787 မှာ87မှာချက်ထိုးတဲ့ကိုဇော်ထုတ်ပါဒီဘက်ကတော့ဖယ်ကြီးပါဟိုဘက်ကဇော်ထုတ်ပါဗျာနော်ငိုးသားတွေပါဗျာလေပဲပြောပါလေခဏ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 နော်ခဏခဏညာဝေးဝေးညာဝေးဟာလည်းခဏလေလေပဲပြောပါလေဟုတ်ကဲ့ကိုလေးနော်ဒီကကြည့်ကောင်းတဲ့ပွဲလေးမျိုးပဲပါဗျာနော်ဒါနောက်တစ်ပွဲလောက်အောင်ပါဗျာဗျာတိဗုဒ်ဘောင်းမိုးပါဟုတ်ကဲ့ဗျာ7 8ပါ7 8ပါဟုတ်ကဲ့ကိုယ်ကထွက်ရင်ကျွန်တော်လည်းမသိဘူးဗျာကိုမဲကကိုကမှာတောင်းပါလို့ကျွန်တော်လိုက်တွေ့နေဗျာကောင်းနေအပ်ပြေးပါနော်ကြည့်ကောင်းနေကွာတဲ့လက်အခြေလေးတွေပြီးတော့ခဏရောက်လဲအခြေလေးတင်ပါဗျာနော်တော့ပါလို့ပါလည်းနဲ့ကန်လေးပြင်းနေအစီအမေပေးရဦးရှင်ပါ8 7မှာ8 7မှာကိုတန်းစင်တော့ပွဲပါဟေးနှစ်ပွဲတန်ဒီနေကမရှာပြီဝါယူရတယ်နှစ်ပွဲကမှာမရတာပြပြပြလေးလို့7 8ပါ8ပါတော့ကြောက်ကြောက်လဲ national block ထဲ့လို့ရလားမလုပ်ပါနဲ့ဗင်သားထဲ့မှာလဲလို့ကြောင်းကတာတွေ့ရပြန်နော်နောက်ပွဲလဲလွှင့်ပါနော်ကျွန်တော်တဲပွဲတွေအကုန်လွှင့်မှာဆက်ပွဲတွေရောနော်ခေါင်းအားရှိတော့ထဲ့မှာပါပါ17ကိုမြင်လာပါနော်ပါပါရှိတယ်ပါတော့
ကွန်းလာကွန်းလာမအေးငါလည်းကွန်းလာတယ်ဟောပါလေတော့87မှာ87မှာလေးရွှေလေးတော့လာ87မှာဗျာအေး7ပါတကယ်ရမယ်ကိုမကြီး7 8ပါ7 8ပါလိတ်တွေပွဲမရှိဘူးလားလိတ်တွေမရှိဘူးနော်လိတ်ကြီးလေးတွေပွဲပဲရှိပါတယ်ဟေးဟေမတူအိတ်အောတော့ရနော်ကျောကျောကလုတ်တဲ့လုံးနဲ့အဲ့ဒီအဲများတယ်ခေါ့ဟုတ်ကဲ့ပါဘဝတိရှာပေးမှာကျွန်တော်စော်မရှိဘူးကျွန်တော်စော်နဲ့ပြတ်သွားလို့ပါစော်မရှိမနေရတော့ပါနော်ကျောကျောကနဲ့လုံးနေရတယ်ကျောင်းလိုက်ကြပါဆောဘစ်ချိန်တော့ပါဗျာနော်ဒီတော့ပါဗျာကိုတို့စီးတော့ပါရှိအေးအော်ပါအားလည်းနေပါတော့ရရောအားလည်းနေလေးမင်းတို့အေးရောချာပေးတာလေတော့လေးတောင်းလာနိုင်နိုင်အိပါနော်ကြောက်ကြောက်တိတိကောဟုတ်ကဲ့ဟုတ်ပြီဘရော့ဖက်ကျင်ရောလေးသားကလည်းတွေ့ဘဝမှတ်မှတ်ထပ်သွားရောနိုင်အိဖြစ်သွားခဲ့နိုင်အိပါနိုင်အိပါလေးပါရာဘီကြောက်တာအေးဟိုးရကျောင်းကျော်အေးနိုင်ပါကျောင်းကျော်ပြုတ်ကြတာနော်တယောက်စီမနိုင်ဟုတ်ကဲ့ပွဲတော့အချင်းတွေကတော့လက်ရှိမှာတော့ကျော်ကြီးတို့ကတမက်တာနဲ့ဦးဆောင်လာတာဖြစ်ပါတယ်အေးကျေးဇူးတင်ပါတယ်နော်ရှုံးနိုင်တော့ဘလို့ဖြစ်မလဲဆိုဆက်လက်စောင့်ကြည့်ကြပါအောင်နော်နိုင်အိပ်ပါနော်နိုင်အိပ်ပါဘရော့တာတာလည်းပြောနော်ကန်ချင်းကြတော့ဘရော့ကင်တက်မှုကခဲရင်းတယ်ဗျာနော်ကန်သမားကြတော့sorry ဒီဝါချပေးတာအဲ့ဂရုံးလေးကျောင်းကဝေးဝါးပြန်ဒီဝါပြီဒီဝါပြီဂျော်ဒီဝါပြန်ယူလာနော်လက်အိတ်ပါမလက်အိတ်ပါလက်အိတ်ကျော်ကျော်လာမှုတွေရာတယ်ကောင်းတယ်ကောင်းတယ်ကောင်းတယ်လက်အိတ်ဖြစ်သွားပြီဗျာနော်လက်အိတ်ပါไอ้လက်ပါไอ้လက်ပါဆယ်ရက်နေရာမှာကယ်ရီဖြစ်သွားပြီဗျไอ้လက်ပါไอ้လက်ရန်ရှင်အသေးပြည့်လို့ comment ပြီးတဲ့တယောက်ချင်းတိုင်းမင်္ဂလာပါဗျာเนาะကျော်ရဲ့ဘွားပဲတော့ပါတယ်နော်ကျော်ကျော်ကြီးနဲ့ပြောနေကျော်ကြီးခရိုရီမလို့လက်အိပ်ပါလက်အိပ်ပါကောင်းလေကောင်းလေကျော်ကျော်အပင်းနေတယ်ဟုတ်ကဲ့ပါဗျအေးဟုတ်တယ်အမလီးပြရှိတယ်အမကြီးတောင်းတာမနောက်ပါကျော်တာကောင်းအိပ်လက်ပါအိပ်လက်ပါပြန်ထွက်ပြန်ကြည့်လိုက်ပြီးတော့ကြွားလိုက်ပါတော့ဒီလိုပြောပြနေတာအားလုံးကိုကြည့်ဒီဂျေဘူးကတော့ကျောင်းနဲ့ပါအလုံးနဲ့မသိဘူးနော်ကြည့်ရအရှင်းလေးလာပြီနော်ကျွန်တော်ကတော့တောင်းနေပြီပါနိုင်လပါနိုင်လပါနော်စော်ကူရဲ့အမားနဲ့တစ်စစ်နိုင်လပါကိုကန်လိုက်တော့တမက်ပြေးလိုက်ရတယ်ကနော်ကျွန်တော်တို့ကအခုချိန်မှာတော့တန်မိုးရှိရဲ့တမက်ချင်းတွေကိုတော့ဆုံရှုံလိုက်ရတာဖြစ်ပါတယ်ဒီကျေဘူးကတော့ဒေါ်တချောင်းနဲ့ line မလုပ်နေရပါနော်ဟောကြီးဘီတော့လက်နိုင်ပါလက်နိုင်ပါလိုက်ပါကတော့ယိုယိုယိုကောင်းပါလေကလေလုံးလေးပြီးသားခဲ့ဗျ ွာတယ်ဗျာ ဒီပြီးသားပြီကြောင်ကျော်တယ်ဗျာ19ဖြစ်သွားပြီ11 9ဖြစ်သွားပြီနော် 11 9ပါ19ဖြစ်သွားပြီဗျာနော်ဂရုံးလေးကထောင်ချင်းနေလဲကွာတယ်ဗျာလေလိုလေလိုဘာလို့ဘာလို့ဘာလို့ရရရဘာလို့ရတော့တာဟာလို့တော့ပြန်မလို့ဟာလို့တော့ပြန်မလို့
မပြောပါနဲ့ဘယ်လိုပြောပါလဲကိုမေးပါကိုမေးကိုမေးကျော်ပြရအောင်မေးပါနေရုံပြေကိုကိုလေးစိုက်အားနေတော့ခဲနေလေပါလေပါဟုတ်ကဲ့ပါဦးနှမောင်းရေနော်ဘန်ကောက်ချစ်နေတယ်ဟုတ်ကဲ့ဝန်တိုင်းပါကျွန်တော်မြန်မာပြည်စင်ချေဘုံရက်ွက်လေးကလွှင့်နေပါလေဗျဝန်တိုင်းဖြစ်သွားပြီနော်တော့ဘူးချာတွဲနိုင်ဖြစ်သွားပြီနော်နော်တွဲနိုင်ပါတူနိုင်ပါနော်အတွေ့အစားပေးရတဲ့လှုပ်လှုပ်တွေပဲနော်ဒီပွဲမှာတော့ဟောင်းနေကိုရောလေးပွဲပြီးတော့မြန်မာတော့ဟောင်းနေပါတယ်ကျော်ပြတ်ဟုတ်နိုင်ပါဘွာတော့စပုံးမှဆိုရအနေနဲ့ပုံကိုရောက်သွားတယ်ဟုတ်တိုင်းဖြစ်သွားခဲ့ပြီလားပြန်ရည်လားပြန်ရည်လားဒီမှာထုတ်ပြီးတာတို့တွေကဟဲ့ကြော်ကြီးကြော်ကြီးဟဲ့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 ဘွာတော့မှာဘွာနိုင်ပါလို့ဆိုပြီးစာပေကလည်းကောင်းပါတယ်ဗျကြော်ကြီးရောဒီမှာကြီးမင်းတို့ဒီမှာဟုတ်ဟုတ်ဟုတ်ဘွာရောက်ရှိသွားဘွာနိုင်ပါpoint နိုင်ပါဘာချတီတာပြီကြောင်းလာကောင်းတယ်ပြကိုကျော်ကြီးဟာအလုံးကြောင်းကြောင်းရကြောင်းရလာဟဲ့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 ဘယ်လိုလဲဆက်လက်ပြီးတော့အားပေးကြပါဦးဒီမှာကြောင်းကြီးရဲ့စုကြီးဘောတော့အနားကြောင်းလာကြောင်းလာကြောင်းကြီးပြမင်းဘယ်ပေးမှာကြောင်းကြီးဘယ်ပေးမှာကြောင်းနောက်တဲ့နှစ်သိန်းနောက်ဝဲနိုင်နှစ်သိန်းတော့ပဲဟောမှာရုတ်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 ဟုတ်ကြော်ရည်ကနောက်ဝဲနိုင်နောက်တဲ့သူ့ဝင်နှစ်သိန်းထက်ချအောင်မှာကျွန်တော်အလုံးမဲ့ဒီကဝဲကိုဆက်ရက်တဲ့ဒီဝဲနိုင်နှစ်သိန်းကြော်ရည်နဲ့နှစ်သိန်းဟုတ်ရုတ်ရုတ်ရုတ်လုံးပစံပါလေ။ပညာပစံနဲ့လုံးပြီးတော့ကျွန်တော်ပေးတဲ့တော့ကျွန်တော်မပါဘူး။ပညာပစံကိုလာ။